ာနီညာဖြစ်စဉ်ကြောင့်မြန်မာနိုင်ငံမှာစောင်းမိုးရွာသွန်းမှုပိုမိုနိုင်ပြီးနောက်လာမယ့်ဆောင်းရာသီတွေမှာလည်းမုတ်တုံရာသီပြင်ပဝိုးရွာသွန်းမှုတွေသတိပြုဖို့လိုအပ်တယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကနေသိရပါဗျ။1982ခုနှစ်ကနေ2010ပြည့်နှစ်အထိ230အတွင်းပြည်내တိုင်းလိုက်ရာသီဥတုအညွန့်ကိန်းများအရစောင်းမိုးရွာသွန်းမှုပိုမိုလာတာကြောင့်နောက်လာမယ့်ဆောင်းရာသီတွေမှာလည်းစောင်းမိုးရွာသွန်းမှုတွေရှိနိုင်တယ်ဆိုတာကိုသတိပြုရမှာဖြစ်တယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှညွှန်ကြားရေးမှုဦးကျော်လွင်ဦးကပြောပါဗျ။ခုနောက်ပိုင်းရာသီဥတုအညွန့်ကိန်းတွေကို1982ခုနှစ်ကနေပြီးတော့2010 230ကာလကိုအခြေခံတဲ့အညွန့်ကိန်းတွေကိုထည့်သွက်ပါတယ်။ဒီအခြေအနေကိုကြည့်တဲ့အခါမှာဒီလိုရှိရင်တော့ဒီမုတ်တုံရာသီမှာမိုးရွာသွန်းမှုတွေရှိတယ်ဆိုတော့မုတ်တုံပြင်ပဒီဆောင်းရာသီရွာသွန်းတဲ့မိုးရေချိန်ပမာဏတွေလည်းရှိလာတယ်။ဒီပတ်အလိုက်မှာဒီလိုရှိရင်ဟိုဇန်နဝါရီကနေပြီးတော့ဒီဇင်ဘာလောက်ကြီးဟာအကုန်လုံးလာတိုင်းလိုမိုးရွာတဲ့အခြေအနေတွေပြီးတော့ဒေသတွေလည်းများလာတွေ့ရတော့မိုးရွာသွန်းမှုကမုတ်တုံမိုးပြင်မုတ်တုံပြင်ပမှာလည်းရွာတဲ့မိုးရွာသွန်းမှုတွေရှိလာနိုင်တယ်။ဒါကြောင့်မလို့မိုးရွာဒီလိုမိုးရွာသွန်းမှုတွေဖြစ်လာတဲ့ဆိုရင်ဘလို့စီမံခန့်ခွဲမလဲဆိုတဲ့အချက်မျိုးကိုကြိုတင်ပြီးတော့ရာသီဥတုအချက်လက်တွေကိုထည့်သွင်းပြီးတော့စဉ်းစားတင်တယ်။လက်ရှိအချိန်မှာအီကွေတာအနီးရှိအပူပိုင်းပစိဖိတ်တမုတ်တရာရဲ့ပင်လယ်ရေမျက်နှာပြင်အပူချိန်ဟာတိတိတတ်တာလျော့နေနေပြီးလက်ရှိဖြစ်ပေါ်နေတဲ့လေထုဖြစ်စဉ်တွေဟာလည်းလာနီညာအခြေအနေတို့ရောက်ရှိနေပြီဖြစ်တယ်လို့သိရပါဗျ။လာနီညာဖြစ်ပေါ်မှုခံမှန်တဲ့သင်္ချာပုံစံမော်ဒယ်တွေအရ2018ခုနှစ်ဒီဇင်ဘာလကနေ2018ခုနှစ်ဇန်နဝါရီလအထိလာနီညာဖြစ်ဖို့အမြင့်ဆုံး85ရာခိုင်နှုန်းအထိရှိလာနိုင်ပြီး2018ခုနှစ်ဖေဖော်ဝါရီနဲ့မတ်လခန့်မှာ60ရာခိုင်နှုန်းတို့ပြန်လည်ရော့ကျနိုင်ကြောင်းနိုင်ငံတကာဖက်စီဘေးသမုဒ္ဒရာပင်လယ်ရေမျက်နှာပြင်အပူချိန်လေးလာစောင့်ကြည့်ရေးဗဟိုဌာနတွေကထုတ်ပြန်ထားတယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါဗျ။လာနီညာဖြစ်ပေါ်နိုင်မှုအခြေအနေနဲ့ပတ်သက်ပြီးမိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှညွှန်ကြားရေးမှူးဦးကျော်လွင်ဦးကအခုလိုရှင်းပြပါဗျ။လာနီညာရာသီဖြစ်စဉ်ဆိုတာကလက်ရှိဖက်စီဘေးသမုဒ္ဒရာအပူပိုင်းဒေသရဲ့ဒီပင်လယ်ရေမျက်နှာပြင်အပူချိန်တွေကတော့ပုံမှန်အောက်ကိုတိကျတာရောနေနေတဲ့အခြေအနေရှိပြီးတော့ဒီအော်တိုဘာလာတုံးမှဆိုလို့ရှိရင်တော့ဒီလာနီညာစောင့်ကြည့်အဖြစ်လို့သတ်မှတ်ခဲ့ပြီးတော့နိုဝင်ဘာလ21ရက်နေ့မှာတော့ဒီလာနီညာအာရီဘေးစစ်အဆင့်ပေါ့နော်လာနီညာအလက်အဆင့်ကိုရောက်ရှိခဲ့တဲ့အနေအထားမျိုးတွေ့ရပါတယ်။အခြေအနေအရရက်ကတော့ဒီဒီလိုဒီမုတ်တရားရဲ့လက်ရှိရေအပူချိန်ရဲ့အခြေအနေအားလုံးဒီပါတော့လာနီညာဖြစ်စဉ်အခြေအနေဒီပါဖြစ်နေပြီလို့အတိတ်ပဲယူလို့ရှိရင်မကြခင်မှာအဲ့ဒါလာနီညာရာသီဖြစ်စဉ်လို့ကြီးညာနိုင်တဲ့အခြေအနေတစ်ခုဖြစ်တယ်ပေါ့နော်လာနီညာဖြစ်စဉ်ဟာပစိဖိတ်သမုဒ္ဒရာမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်ပေမဲ့အဆိုပါလာနီညာဖြစ်စဉ်ကြောင့်အကျိုးသက်ရောက်မှုမှာရေဘူးရအဖြစ်ဆောင်းရာသီကာလအတွင်းဘင်္ဂလားပင်လယ်အော်မှာမုန်တိုင်းတွေပိုမိုဖြစ်ပေါ်လာနိုင်ခြင်းဆောင်းရာသီကာလအရှိန်မြောက်မုတ်တုံလေအားကောင်းမှုကြောင့်မြန်မာနိုင်ငံမှာညအပူချိန်တွေလျော့နေခြင်းအေးပိုခြင်းအရှိဘက်မှလေပွေလှိုင်းများတိုက်ခတ်ခြင်းအချိန်ကာမဟုတ်မိုးရွာသွန်းမှုဖြစ်စဉ်များပိုမိုဖြစ်ပေါ်လာခြင်းစတဲ့ရာသီဥတုဖြစ်စဉ်တွေဖြစ်ပေါ်လာနိုင်တယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်လာနီညာဖြစ်စဉ်ကြောင့်မြန်မာနိုင်ငံအပေါ်တက်ရောက်နိုင်မှုတွေနဲ့ပတ်သက်ပြီးမူလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှညွှန်ကြားရေးမှူးဦးကျော်လွင်ဦးကအခုလိုပြောပါရယ်လာနီညာရာသီဥတုဖြစ်စဉ်ဆိုတာကအခုဖြစ်ဖြစ်ချင်းအခုတန်းပြီးတော့မြန်မာနိုင်ငံကိုတက်ရောက်တဲ့ရာသီဖြစ်စဉ်တော့မဟုတ်ဘူးလာနီညာရာသီဖြစ်တဲ့ဆိုရင်ကိုလာနေတနည်းခွဲလာအတွင်းအချိန်ကြာမြင့်တတ်တယ်နှစ်နှစ်လောက်တွဲပြီးတော့ဥမာ2019 2018လာနီညာပေါ့နော်နောက်တစ်ခုကတော့အင်အားသတ်မှတ်ချက်ပေါ်မှာလည်းမူတည်သေးတယ်။အင်အားသတ်မှတ်ချက်ကလာနီညာအင်အားကောင်းမကောင်းဆိုတဲ့အခြေအနေမျိုးကလည်းရှိသေးတော့အားကောင်းတဲ့လာနီညာမဟုတ်ဘူးဆိုလို့ရှိရင်တော့တရားမှုနည်းလေးရှိတဲ့အနေအထားမျိုးဖြစ်ပါတယ်။လာနီညာနဲ့တိုက်ဆိုင်တဲ့နှစ်တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့နိုင်ငံမှာအေးအေးပိုခဲ့တာလည်းရှိခဲ့ပါတယ်။ဒါပေမဲ့လို့1999ခုနှစ်ဒီဇင်ဘာလောက်ကဲ့သို့ပေါ့နော်တနိုင်ငံလုံးမှာအေးပိုခဲ့တဲ့အခုက92ခုနှစ်ဒီဇင်ဘာ25လောက်ကနေပြီးတော့ဒီဇင်ဘာလကုန်လောက်ထိနိုင်ငံလုံးမှာအထူးကြာစံချိန်ပြင်အေးပူခဲ့တဲ့ကာလမျိုးအေးနိုင်ငံလုံးတိုင်းတန်းနဲ့အေးလွန်ခဲ့တဲ့အခုက99ဒီဇင်ဘာလိုမျိုးကတော့အဲ့ဒီ99နောက်ပိုင်းအခုချိန်ထိ2016ခု2019ဒီလည်းမတွေ့ရသေးဘူးနော်ဥပမာလည်းပဲလာနီညာနဲ့တိုက်ဆိုင်တဲ့နှစ်တည်းမျိုးမှာဆောင်းရည်ကြီးရသလိုရှိရင်ပုံမှန်ထက်တော့အေးပူလေးရှိပါတယ်ကောင်းရာဒီမိုးတွေလည်းပုံမှန်ထက်ပိုပြီးတော့ရွာသွန်းတက်လို့ရှိပါရဲ့။ဒီမိုးရွာသွန်းတဲ့စနစ်ကလေးတွေပိုလေးရှိတဲ့ကြောင့်မလို့ကျောင်းမိုးရွာသွန်းတာမျိုးတွေလည်းရှိပါရဲ့။ဒေသအလိုက်ရာသီဥတုအခြေအနေတွေဆိုလို့ရှိရင်
ဘုံဝိဒါဌာနဒီလူမှုကွန်ရက်စာမျက်နှာ Facebook စာမျက်နှာမှာလည်းနေ့စဉ်တင်ပြပေးနေတယ်အဲရက်တူရက်လက်ရက်ရှည်ခံမှန်းချက်တွေကိုလည်းတင်ပြပေးနေတယ်ပြည်နယ်တိုင်းဒေသကြီးတွေမှာဆိုလို့ရှိရင်လည်းတက်ဆိုင်ရာဒေသလိုက်မြို့နယ်လိုက်ခရိုင်လိုက်ရာသီဥတုမှတ်တမ်းတွေကိုအာဆက်တယ်ပြီးတော့အဝေယူနိုင်တဲ့အသုံးချနိုင်တဲ့အခြေအနေလေးတွေရှိတယ်ဒေသလိုက်ရာသီအချက်လက်တွေကိုအသုံးချခြင်းအားဖြင့်ရာဒီဥဒုဆိုင်ရာစက်စုံပြင်ဆင်တဲ့အလေးထားတွေရှိလို့အနာဂတ်မှာအမျှော်မှန်းနိုင်သောပုံမူပြီးတော့ဆွေးရလာနိုင်တဲ့ရာဒီတွေကိုအဲတုံ့ပြန်ရင်ဆိုင်ရမှာပို့ပြီးတော့အကျိုးရှိမယ်လို့ယူဆပါတယ်ခင်ဗျာ။လာနီညာဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေတွေကိုအခြေအနေတပြေးညီဆက်လက်ထုတ်ပြန်ပေးသွားမယ်လို့လည်းမိုးလေဝသနဲ့ဇလားဗေဒါညွှန်ကြားမှုဦးစီးဌာနကနေတရင်ထုတ်ပြန်ထားပါတယ်။အခုရပိုင်းအတွင်းအချိန်အခါမဟုတ်မိုးသီးထန်စွာရွာသွန်းနေမှုကြောင့်အေရော်ရီတိုင်းဒေသကြီးအတွင်းရိပ်သိမ်းဆဲလေယာဉ်များအတွင်းမိုးရေများဝင်ရောက်ကစပားများလေလွင့်ဆုံးရှုံးခြင်းများဖြစ်ပေါ်ခဲ့ပြီးရိပ်သိမ်းပြီးစပားတွေလည်းရေဆိုမှုကြောင့်ဈေးကောင်းမရရှိပဲနှိမ့်မြန်စွာရောင်းချနေရတယ်လို့ဒေသခံတောင်သူတွေစီကသိရပါဗျာ။